မြောက်ကိုရီးယားစစ်တပ်အနေနဲ့အမေရိကန်ဥဆောင်တဲ့ကျူးကျော်ရေးအစီအစဉ်တွေကိုချေမှုန်းဖို့တင်းပြင်ထားတယ်လို့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်ကပြောပါတယ်အမေရိကန်တောင်ကိုရီးယားနဲ့ဂျပန်တို့ဟာမြောက်ကိုရီးယားရဲ့နျူကလ িয়ার ချိန်ချောက်မှုကိုရင်ဆိုင်ဖို့ပုံသွင်းစာရေးတက်စီရေးလက်ချင်းမှုပြုလုပ်နေချိန်မှာကင်ဂျွန်အန်ရဲ့တိုက်တွန်းချက်ဖတ်ပေါ်လာတာပါဒီသတင်းကိုတော့မြောက်ကိုရီးယားနိုင်ငံဖိုင် KCNA သတင်းအေဂျင်စီကဖော်ပြထားပါတယ်အမေရိကန်နဲ့တောင်ကိုရီးယားစစ်တပ်တွေဟာပြီးခဲ့တဲ့ဒီနေ့ပတ်ကလေးကတိကျစီရေးလေ့ကျင့်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားအနေနဲ့၎င်းစီရေးလေ့ကျင့်မှုတွေဟာကျူးကျော်ဖို့အစမ်းလေ့ကျင့်ပြင်ဆင်လေ့ကျင့်ဖြစ်တယ်လို့ရှုမြင်ထားပြီးအမေရိကန်ကတော့၎င်းတို့ရဲ့စီရေးလေ့ကျင့်မှုတွေဟာမြောက်ကိုရီးယားရဲ့ကျူးကျော်မှုကိုခုခံရေးအတွက်ပါဖြစ်တယ်လို့ပြောပါတယ်။ကင်ဂျွန်အန်ဟာအောက်တိုဘာ28မှာကြာရောက်တဲ့မြောက်ကိုရီးယားတမတော်ရဲ့ရေတပ်နဲ့ထိမ်းမှန်ခံနာဖြစ်မင်းကွန်းပြောမှာအမေရိကန်ဦးဆောင်တဲ့ရန်လုံမှုကြောင့်ကိုရီးယားကျောင်းဆက်ပြောင်းလို့ရပြင်းနေဟာနျူကလ িয়ার စစ်ပွဲဖြစ်ပွားမယ့် NDA နဲ့အတူတင်းငင်းအေးချမ်းမှုရိုရွှင်းလာတယ်လို့ပြောပါတယ်။အကြသေးမီကအမေရိကန်ဂျပန်နဲ့တောင်ကိုရီးယားတို့၃ဖွဲ့ဆိုင်စီဝေးပြုလုပ်ခဲ့ပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার စီစဉ်ကိုတံပြန်ဖို့အတွက်ကာကွယ်ရေးပူပေါင်းဆောင်ရွက်မှုကိုမြင့်တင်ဖို့သဘောတူခဲ့ပါတယ်။အပြင်ကင်ဂျွန်အန်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်တောင်ကိုရီးယားသမ္မတရောင်ဆက်ယိုနဲ့ဂျပန်ဝန်ကြီးချုပ်ဖူမီယိုခီရှိဒါတို့ဟာပေါင်းပွင့်ဆိုင်လူစိုးကိုင်းခေါင်းဆောင်တွေဖြစ်တယ်လို့ပြောပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အခြေအနေအရကျွန်တော်တို့ရေတပ်ဟာစစ်ပွဲအတွက်စဉ်ဆက်မပြတ်တက်မှတ်နှိုးဆော်ထားမှုခြေလေးကိုထိန်းသိမ်းထားဖို့လိုအပ်နေပါတယ်။ရန်သူတွေရဲ့စစ်ရေးဆန္ဒကိုရိုက်ချိုးဖို့အသိပြင်ထားရပါလိမ့်မယ်လို့ကင်ဂျွန်အန်ကပြောပါတယ်။အောက်တိုဘာ29ရက်နေ့ကတောင်ကိုရီးယားအမေရိကန်နဲ့ဂျပန်တို့ဟာတောင်ကိုရီးယားရဲ့ဂျေဂျူးကျွန်းကမ်းလွေရေပြင်မှာစီရေးလေ့ကျင့်မှုတွေပြုလုပ်ခဲ့ပြီးအဲ့ဒီစီရေးလေ့ကျင့်မှုတွေမှာသုံးနိုင်ငံလုံးရဲ့ရေတပ်များမှဖြတ်သိမ်းမောတွေလည်းပါဝင်ပါတယ်